Hello, ဝါလုံးမင်္ဂလာပါဖိုးမန်ချန်ကနေကျေးဇူးပါတယ်ဆိုတော့ဒီညမှာဆိုလို့ရှိရင်ပရီးမီးယားလိဂ်ပေါ့နော်ဒီဝီကန်ရဲ့ဒါပွဲစဉ်27ပေါ့ဗျာ27ရဲ့ဒါလက်ဂျန်ပွဲစဉ်တစ်ပွဲရှိပါတယ်ဆိုတော့ဒီနေ့ညမှာကျွန်တော်တို့ဒါ အတင်းရဲ့လက်ရှိအနေအထားတွေပွဲထွက်လူစဉ်ပါလာနေတဲ့သူတွေနဲ့ဘယ်လိုရလဲထွက်ပေါ်လာနိုင်ရည်ရှိလဲဒါလေးတွေကိုကျွန်တော်တို့ထုံးစံအတိုင်းပဲကျွန်တော်ဆွေးနွေးကြမယ်ပေါ့ဗျာဆိုတော့နှစ်သင်းစလုံးကဒီရာဒီမှာတော်တော်လေးအချိန်ကြီးကောင်းမနေဘူးဗျာနှစ်သင်းစလုံးကအဆင့်30တွေအဆင့် 70တွေကျွန်တော်ရှိနေပြီးတော့ဟိုတော်တော်လေးကိုတိုင်ပတ်တဲ့ရာဒီတစ်ခုကိုသူတို့ဖြတ်သန်းနေရတယ်ပေါ့အဲ့ဒီထဲမှာမှာဒီနှစ်သင်းတွေးတဲ့အကြိမ်ကတိုင်းကကျွန်တော်တို့ကြည့်လို့ကောင်းတဲ့ပွဲတစ်ပွဲကိုရှေ့မှလည်းကျွန်တော်တွေးခဲ့ရပြီဆိုတော့ ကျွန်တော်တို့ဒီနှစ်သင်းစလုံးရဲ့အခြေအနေပတ်သက်ပြီးကျွန်တော်တို့စပြီးတော့ကျွန်တော်တို့ကြည့်ရအောင်ဆိုတော့လက်ရှိမှာ Chelsea ရဲ့ form ကိုကျွန်တော်တို့ကြည့်ကြည့်ရင် ပြိုင်ပွဲစုံပေါ့နော်ပြိုင်ပွဲစုံနောက်ဆုံး6ပွဲကိုကျွန်တော်တို့ကြည့်ရင်လည်းပဲသူတို့3ပွဲနိုင်ထားတယ်နှစ်ပွဲတည်တပွဲပဲရှုံးထားတယ်ပေါ့ပြိုင်ပွဲစုံမှာတော့သူတို့တပွဲပဲရှုံးထားသေးတယ်ပေါ့နော်စတပတ်ကနျူကာဆယ်ကိုကျွန်တော်တို့ကြည့်ရင်နျူကာဆယ်ဟာပရီးမီးယားလိဂ်နောက်ဆုံး6ပွဲမှာ 3ပွဲတည်တပွဲပဲရှုံးထားတယ်ဒါကဒီနှစ်သင်းရဲ့ပရီးမီးယားလိဂ်နဲ့ဒါအော်ကွန်ပီတီရှင်ဖောင်ပေါ့ဗျာဆိုတော့ဒံရပြဿနာတစ်စင်းကိုကျွန်တော်တို့ကြည့်ကြည့်အောင်ဒံရရ ကော်နာဂယ်လင်ကာကလည်းကျွန်တော်တို့ဒံရရနေတယ်ဆိုတဲ့အခါကျတော့ခိုးပယ်မာကိုနံပါတ်10ရုပ်ဖြစ်ထားကစားလာလိမ့်မယ်လို့เนาะကျွန်တော်ယူဆတယ်ဆိုတော့အခါကျတော့ဒီချိုကွမ်မီကာတို့ရောရီဂျီဂျိမ်းစ်ရောခရစ်စတိုဖန်အန်ကူကူတို့ရောရိုမီယိုလက်ဗီယာတို့ရောဒီနေ့ပွဲတင်မှာဆက်ပြီးတော့ပါနိုင်အောင်မှာမဟုတ်သေးဘူးပေါ့เนาะဆိုတော့အခါကျတော့လက်ရှိလို့တင်မှာချယ်လ်စီမှာကတချို့ဒံရရကစားမားတွေကအရင်
ဒီတူရဲ့အတင်းဟောင်းနဲ့တွေ့နေတာဖြစ်တဲ့အတွက်အငှားပေါ့နော်အငှားဖြစ်တဲ့သူပါနိုင်ဦးမှာမဟုတ်ဘူးဆိုတော့အခါကျတော့လက်ရှိလို့ဒီမှာကျွန်တော်ဒီ ဂူစတိုပါမေတီစာစီပါမေချာလူပါဒါမှမဟုတ်ပါရီယာရှိမနဲ့ချာလူပါပဲပါလိမ့်မယ်ထင်ပါတယ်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 ချာလူပါပဲပါလိမ့်မယ်ထင်ပါတယ
ထွက်လာဖို့အများဆုံးလို့ကျွန်တော်ယူဆတယ်။အိဆက်ပြန်ပါဖို့မတည်ကြဘူးဆိုပေမဲ့ပါနိုင်ကြီးများနေတယ်လို့ report ကြီးကြားထားရတယ်ဆိုတော့ Gordon ရဲ့ Jacob Murphy တို့ဘာလို့ဒါမှမဟုတ်ဆိုလို့ရှင်လည်းပဲဒါကျွန်တော်တို့ဒီပေါ့နော်ဒီဥပပါရာဂွေးသားလေးတို့ပါလာလိမ့်မယ်လို့ကျွန်တော်ထင်တယ်ဆိုတော့ဒါကနှစ်သင်းပေါင်းရဲ့ကျွန်တော်တို့အခြေအနေပေါ့ဗျာဆိုတော့ဒီအနေထားကိုကျွန်တော်တို့ကြည့်ကြည့်လို့ရှိရင်ဒီနှစ်သင်းကကျွန်တော်ခုနကရှေ့မှာပြောသလိုပဲနှစ်သင်းစလုံးကအခြေအနေကောင်းမနေဘူးဗျာဒီရာသီမှာအဆင့်တစ်ဆင့်နဲ့အဆင့်ဆက်တက်ဗျာနယူကာဆယ်ဆိုလို့ရှိရင်ကျွန်တော်ဒီအခြေအနေထိရောက်လိမ့်မယ်လို့ကျွန်တော်ထင်မထားဘူးပေါ့တရာသီလုံးနေထားတဲ့ဒန်ရကစားမားတွေရောပြီးလို့ရှိရင်ကျွန်တော်တို့ပေါ့နော်ဒီပြပြောင်းစလုံးကကျွန်တော်တူနာလီလိုလိုကစားမမျိုးတွေကိုလက်လွတ်ရတာတွေကိုကျွန်တော်ကြည့်ရင်ဒါရီယာဘလောက်ထိနယူကာဆယ်အတွက်ထိခိုက်မှုရှိသေးတယ်လဲကျွန်တော်မြင်နိုင်တယ်။ဒီကနေ့ပြောရင်ဒီနှစ်သင်းစလုံးက injury ပြဿနာတွေအများကြီးရင်ဆိုင်နေရတဲ့အတင်းမှာဒီဒီယာဒီမှာဆိုလို့ရှိရင်ဆိုတော့ကာဆယ်ကကျွန်တော်တို့ဘောနော28ပွဲမှာ12ပွဲသူတို့နိုင်ထားတယ်။၄ပွဲရှုံးပြီးတော့တေးဟော၄ပွဲတေးကြပြီးတော့17ပွဲတိသူတို့ရှုံးထားတယ်။ဒါအပြင်တိုက်စစ်ကဘောနော58ခုရတယ်ခန်းစစ်က45ခုတိပေးထားတယ်။တိုက်စစ်ကောင်းတော့ခန်းစစ်ကလည်းလုံချင်းမရှိဘူးဆိုတဲ့သဘောမျိုးပဲเชลซีကတော့26ပွဲပဲကစားထားရတယ်သူတို့ဒီဈားထဲမှာဒီပွဲနားထားတာပွဲရွှေ့ထားတာတခုရှိလို့ပေါ့နော်10ပွဲနိုင်ထားတယ်6ပွဲတည်ကြပြီးတော့10ပွဲရှုံးထားတယ်ဆိုတော့26ပွဲမှာလည်းတိုက်စစ်က44ကိုရလာပြီးတော့ခန်းစစ်က43ကိုပြီးထားတယ်ဆိုတော့ဒီနေ့ပြင်းဈားထဲမှာကွာဟာမှုကအဲ့ဒါလောက်ထိကျွန်တော်တို့မရှိဘူးဒါကြောင့်ပေါ့နော်ကျွန်တော်တော့လောလောဆယ်မှာဆိုလို့ရှိရင်
ဒီနှစ်သင်းစလုံးရဲ့အနေနဲ့ဒီညမှာလည်းကျွန်တော်ထပ်ပြီးတော့အပြိုင်အလံကန်တာမျိုးတွေများလိမ့်မယ်လို့ကျွန်တော်ထင်တယ်။ဘယ်သင်းကမှကလင်းရှိယူသွားနိုင်တာမျိုးမဟုတ်ဘဲနဲ့ပေါ့နော်။ပွဲကောင်းတဲ့ဘက်ကိုကျွန်တော်မြင်ရပြီးတော့တကယ်တကယ်ဒီဖြိုးပြမှုပေးနိုင်နေမယ်လို့ကျွန်တော်ယူဆတယ်။အဓိကနှစ်သင်းစလုံးကသူကပိတ်ကစားရတဲ့အသင်းနေမဟုတ်ဘူးဗျာ။သူတပြင်းတော့နျူကာဆယ်ရဲ
ဒီကနေ့ကျွန်တော်တို့ပြောမယ့်အကြောင်းအရာကတော့ဒီနေ့ကျွန်တော်တို့ပြောမယ့်အကြောင်းအရာကတော့ဒီနေ့ကျွန်တော်တို့ပြောမယ့်အကြောင်းအရာကတော့ဒီနေ့ကျွန်တော်တို့ပြောမယ့်အကြောင်းအရာကတော့ဒီနေ့ကျွန်တော်တို့ပြောမယ့်အကြောင်းအရာကတော့ဒီနေ့ကျွန်တော်တို့ပြောမယ့်အကြောင်းအရာကတော့ဒီနေ့ကျွန်တော်တို့ပြောမယ့်အကြောင်းအရာကတော့ဒီနေ့ကျွန်တော်တို့ပြောမယ့်အကြောင်းအရာကတော့ဒီနေ့ကျွန်တော်တို့ပြောမယ့်အကြောင
ကျွန်တော်တို့ကတော့ဒီကျွန်တော်တို့နောက်တန်းကယုံကြည်စိတ်ချရတယ်မှာမပါဘူးဗျာအဲ့လိုပြောလို့နျူကာဆယ်နောက်တန်းကလည်းအလောက်ကြီးကောင်းနေတယ်မှာပါမယ်ကျွန်တော်မထင်ဘူးဆိုတော့လည်းပဲချန်စ်ကရီးမတယောက်ချင်းတိုက်စစ်မှာကျွန်တော်တို့ကျွန်တော်ကြည့်ကြည့်ဗျာချယ်ဆီရဲ့အားနည်းချက်တွေကတခုကတိုက်စစ်ပဲတိုက်စစ်မှာကျွန်တော်တို့ဘောနော်ဟိုခါရလီမှာတကယ်ကောင်းတဲ့အလုံးတွေကိုသူကမသွင်းနိုင်တာ ဆိုတော့နျူကာဆယ်ဘက်ကအဲ့ဒါမျိုးကျတော့စိတ်ချရတယ်เนาะကော်ရန်တို့ပဲကြီးကြီးအစ်ဆက်တို့ပဲကြီးကြီးတကယ်ဖီနီရှင်ကောင်းတဲ့ပလေးယာတွေပဲသီလားတကယ်ကောင်းတဲ့ပလေးယာမျိုးတွေဆိုတော့ဒါအကယ်လို့ချယ်ဆီရဲ့ဘက်ကနောက်တန်းအားနဲ့လို့ကာဆယ်ဘက်ကသွင်းမှာပဲဆိုတော့နီးပြဖြစ်တဲ့မော်ရီစီယိုပိုချက်တီနိုအတွက်လည်းဒီပွဲကတော်တော်ကြီးတော့ဖိအားများတဲ့ပွဲပါပိုချက်တီနိုတယောက်ထဲတော့မ
ပြီးတော့ပူချက်ဒီနိုကပို့ပြီးတော့များတယ်အဲ့ဒီဟောင်းကြီးနဲ့ပတ်သက်ပြီးတော့ဘသူကမှဗမာတိတ်ဂိမ်းမဆိုင်ကြဘူးဒါလောက်ထိဆူဆူဝါးဖြစ်နေတာတကယ်တမ်းကကျွန်တော်ဝေဖန်မှုတွေကတောက်လျှောက်ခံရရမှာအခုကပူချက်ကပို့ပြီးတော့ဝေဖန်မှုခံရတယ်ဒါကြောင့်ဘောတော့ဒါတော့ဂလိုဘယ်လီကကျွန်တော်ဒီပရိသတ်ဖန်ဘေ့စ်ကွာတယ်လို့မီဒီယာအတန်ရှင်ရဖို့ခြင်းကလည်းကွာတဲ့အတွက်အဲ့ဒီဟော
ဒီနေ့ကျွန်တော်တို့ကတော့ဒီပွဲမှာဒီချယ်လ်စီရဲ့ဘက်ကတော့တကူကနေနှစ်ကူကြာသွင်းအောင်မှာပဲအဲဒါကဂါဆာရဲ့ဘက်ကပြန်သွင်းမယ်ဆိုလို့ကျွန်တော်တို့အများကြီးသက်ဆိုင်နေပေါ့ဒါကြောင့်ကျွန်တော်တို့ဒီပွဲမှာဒီချယ်လ်စီရဲ့ဘက်ကတော့တကူကနေနှစ်ကူကြာသွင်းအောင်မှာပဲအကယ်လို့ဂါဆာရဲ့ဘက်ကပြန်သွင်းမယ်ဆိုလို့ကျွန်တော်တို့ဒူးဒူးတေးကြတာလို့ဘာလို့များလိမ့်မယ်ကျွန်တော်ထင်တ
ကျွန်တော်ကတိုင်းပက်နေကြတာဖြစ်တယ်ဘာမှတော့ပုံစံပြောမရဘူးဘရန်ဖုန်းနဲ့သူတို့ကစားတဲ့ခြေစည်းရဲ့ဘက်ကတူတူတည်ကြတယ်ပြီးလို့ရှိရင်ကျွန်တော်တို့ဘောနော်လီးစ်နဲ့သူတို့ကစားတဲ့အဖီမှာ 3289နဲ့လေဘာဦးတင်းကိုကျွန်တော်ဘောနော်ဒီဒါဖိုင်နယ်မှာကစားတဲ့သူတို့ရှုံးနေဆိုတဲ့ခါကျတော့ရှင်နေကြည့်ရင်ကျွန်တော်ခြေစည်းကအနည်းဆုံးတည်ရောရသွားလိမ့်မယ်လို့ကျွန်တော်မျှော်လင့်တာပဲတူတူတွေဘာတွေတောင်မှဖြစ်သွားနိုင်တဲ့အနေအထားမျိုးလို့ကျွန်တော်ယူဆတယ်ဘောနော်ဒီလိုရောဘယ်လိုများလဲဒီနေ့ညပွဲစဉ်မှာခြေစည်းရဲ့ဘက်ကအင်ဝင်မှာနိုင်အောင်ဆွမ်းဆောင်သွားနိုင်မလားအပြန်လည်းတွင်းကို